နေပူတွေကလာပြီးချက်ချင်းရေချိုးတာမျက်နှာတက်တာဥကောင်းနဲ့လေဘင်းကိုရေလောင်းတာမျိုးမလုပ်ပါနဲ့ခန္ဓာကိုယ်ပူချိန်ကွာချက်ရုတ်တရက်များဆန်ခြင်းကအပူရှက်တာနဲ့အုံနောက်တွေးကြောပြက်တာတွေဖြစ်စေနိုင်ပါတယ်မန္တလေးတိုင်းမေမျိုးနဲ့ရှမ်းပြည်မြောက်ပိုင်းအောင်ချုံမျိုးနဲ့ကြာကတရက်ကုန်းရွာအနီးမှာမနေ့ကစောက်စုနဲ့တိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကသတင်းထုတ်ပြန်ပါတယ်နောင်ချုံမျိုးနယ်တရက်ကုန်းရွာဟာမေမျိုးနယ်ဆယ်မိုင်ခန့်သာကွာဝေးပြီးအဲ့ဒီတရက်ကုန်းရွာစုပ်အစုစခန်းကို MDY PDF က AB 15ရက်မှာစီးနှင်းတိုက်ခိုက်ရာစခန်းသိမ်းနိုင်ခဲ့ပြီးစုပ်စုအလောင်း20ကျော်နဲ့လက်နက်40ကျော်သိမ်းဆည်းရရှိထားပါတယ်။တရက်ကုန်းရွာအနီးမနေ့ကတိုက်ပွဲဖြစ်ပွားချိန်စုပ်စုက၄ချောင်းနဲ့9ချောင်းလာရောက်ပုံကျဲခဲ့ပြီးအဓိကအားဖြင့်ကျေးရွာဖုံးကြီးချောင်းတွေကိုပိတ်မှတ်ထားပုံကျဲတာလို့ဆိုပါတယ်။စစ်အုပ်စုဟာမနေ့ကတရကုန်းကြီးရွာဘုံကြီးချောင်းကို3ကျိန်၊ဇာလီကြီးရွာဘုံကြီးချောင်းကို2ကျိန်နဲ့ဗဟတ်ကြီးရွာဘုံကြီးချောင်းကို2ကျိန်၄ချောင်းတိုက်ခိုက်ခဲ့တယ်လို့ MDY PDF ရဲ့စစ်ဦးစီးအဖွဲ့ကဖော်ပြပါဗျ။ AB 21ရက်ကပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးနဲ့စစ်ကောင်စီတပ်တွေအကြားနောင်ချုံမြို့နယ်တရကုန်းကြီးရွာအနီးပတ်ဝန်းကျင်တွေမှာတိုက်ပွဲတွေပြင်းထန်ခဲ့ရာစကားဆောင်မှ၄ချောင်းတိုက်ခိုက်မှု9ကျိန်ပြုလုပ်ခဲ့ပါဗျ။လေချောင်းတိုက်ခိုက်မှုပြုလုပ်ရမှာမြည်သည့်ရွယ်ချက်ကြောင့်ပြုလုပ်တာကိုမသိရှိရတော့လဲကျေးရွာဖုံးကြီးချောင်းတွေကိုပိတ်မှတ်ထားတိုက်ခိုက်ခဲ့တာကိုတွေ့ရှိရတယ်လို့ MDY PDF ကထုတ်ပြန်ပါတယ်။တိုက်ပွဲတွေအတွင်းနှစ်ဖက်ထိခိုက်မှုအခြေအနေကိုတော့ MDY PDF ကဖော်ပြထားတာမရှိသေးပါဘူး။တစ်ချိန်တည်းမှာပဲမနေ့ကရောဒီမနက်ပါမေမျိုးပက်လေရွာတွေကိုစို့အစုကလက်နက်ကြီးနဲ့ပစ်ခတ်နေတယ်လို့မြို့ခံတွေကပြောပါတယ်။စောစုဟာမေမျိုးနဲ့နောင်ချိုကြားကကြေးရွာတွေအပါအဝင်မေမျိုးပတ်လေကိုလက်နက်ကြီးနဲ့ပစ်ခတ်နေပြီးလက်နက်ကြီးပောက်ကွဲတန်နဲ့ပစ်ခတ်တန်တွေဟာမျိုးနဲ့နီးကပ်တာကြောင့်မျိုးခံတွေအိမ်ပြင်းမထွက်ရဲပဲအခြေအနေစောင့်ကြည့်နေရပြီးမနေ့17နှစ်လောက်မှာတော့အတန်တွေငြိမ်သွားတယ်လို့မေမျိုးဒေသခံတွေကမနေ့ကပြောပါတယ်။ဒါအပြင်စောစုကမေမျိုးနဲ့နောင်ချိုကြားကဝက်ဝံကိန်းမှာလုံခြုံရေးပြည်လဲတင်းကျပ်ပြီးဖန်ဆီးငွေညှစ်တာတွေလုပ်နေတယ်လို့လည်းဒေသခံတွေကပြောပါတယ်။လက်ရှိမေမျိုးရဲ့စီရေးအခြေအနေဟာတော်လန်ရေးတက်တွေကမေမျိုးနဲ့ဆယ်မိုင်ခန့်သာဝေးတဲ့တရကုန်းစခန်းကိုသိမ်းပိုက်ပြီးနောက်မျိုးနဲ့ပုံမိုနီးကပ်တဲ့နေရာတွေဘက်ဆက်လက်ထိုးစစ်ဆင်လာတဲ့သဘောရှိပြီးစုပ်စုကအသေးအတန်ခုခံကာကွယ်နေတဲ့သဘောဖြစ်တယ်လို့မြို့ကန်တွေကသုံးသပ်ပါတယ်။မေမျိုးဝင်မာကိုတက်ကအပြင်းထန်ကာနေရတဲ့သဘောပဲတော်လန်ရေးတက်တွေကတရကုန်းမှာသိမ်းပြီးထိုင်နေတာအခုတရကုန်းနဲ့မေမျိုးကြားတိုက်ပွဲဖြစ်နေပြီလို့တိုက်ပွဲတွေမေမျိုးနဲ့ပုံမိုနီးကပ်လာကြောင်းဒေသခံတို့ကမှတ်ချက်ပြုပါတယ်။